အဲ့တော့ဒီအခုမိဘပြည်သူများအာဆီယံအစည်းအဝေးပွဲကျင်းပနေတယ်တိလားအဲ့ဒီအာဆီယံအစည်းအဝေးကျင်းပတဲ့အခါမှာစစ်ကောင်ဆောင်ကိုချန်လန်ထားပါတယ်မစစ်ကောင်ဆောင်ကိုချန်လန်ထားပြောမှာအာဆီယံထိပ်သီးအစည်းအဝေးပွဲဟာစနေပါပြီမြန်မာစားလာလဲဆိုတော့မိဘပြည်သူများအင်ဒိုနီးရှားနိုင်ငံမှာဒီနေ့မေကိုရနေ့မှာစတင်ပြီးတော့မှကျင်းပနေပါပြီအာဆီယံထိပ်သီးအစည်းအဝေးပွဲနဲ့ဆက်ဆက်တဲ့အစည်းအဝေး
องอีสောက်ရှက်ကွဲပြီးဘယ်ဘသူကွဲတာလဲဝဏမမောင်လွင်စောက်ရှက်ကွဲပြီးအညာလေးပြန်ဖတ်မယ်ပြန်သေးသေးချာနားတော့နော်42ချိန်မြောက်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးများတို့မြန်မာအရေးဆွေးနွေးမှုလွှမ်းမိုးပွဲရှိကြောင်းနဲ့ဒေတာတရင်ရေးမိတ္တနာနဲ့ရေးသားဖော်ပြထားအောင်လည်းတွေ့ရတယ်နောက်တနည်းပြန်ဖတ်မယ်နော်နိုင်ငံခြားရေးဝန်ကြီးများအစည်းအဝေးတွင်နဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးတွင်နဲ့မိဘပြည်သူများအဲ့ဒီစကလုံးအသေးချာမှတ်ထားနော်အရင်တော့လည်းပဲကျွန်တော်အမြဲတမ်းပြောပါတယ်ဒီစကလုံးကို note ထုတ်ထားပါတိတိကျ save ထားပါဆိုတာဒါအောင်ပြောတော့ပါနော်နိုင်ငံခြားရေးဝန်ကြီးများအစည်းအဝေးပွဲမှာလည်းမြန်မာနိုင်ငံခြားရေးဝန်ကြီးရဲ့ခုံနီးဟာကြည်မြန်မာနိုင်ငံခြားရေးဝန်ကြီးကဘာသူလဲမြန်မာနိုင်ငံခြားရေးဝန်ကြီးကဘာသူလဲဝဏ္ဏမမောင်လွင်ဆောက်ရှက်ကွဲတယ်ဆိုတာအားတော့ပြောတာအဲ့တော့နိုင်ငံမြန်မာနိုင်ငံခြားရေးဝန်ကြီးအကြမ်းစစ်ကောင်စီလက်ထက်မှာနိုင်ငံခြားရေးဝန်ကြီးနေရာကိုယူထားတာဘာလို့လဲဝဏ္ဏမမောင်လေးကဲဘာလို့ဆောက်ရှက်ကွဲလဲဝဏ္ဏမမောင်လေးဝဏ္ဏမမောင်လေးဆိုတာအာဆီယံကအခုနေရာမပေးဘူးမပေးထားဘူးလက်ရှိအချိန်တွေဒီမပေးထားဘူးအဲ့ဒါအုံလုံးလေတင်တော့ကျွန်တော်ပြီးကျွန်တော်တို့ဒီအကြမ်းစစ်ကောင်စီရဲ့ခြင်းနေခြင်းနေခြင်းနေအောက်မှာမတော်နဲ့အကြမ်းမစစ်ကောင်စီကကျွန်တော်တို့ပြည်သူလူထုချင်းနေရွယ်ကျွေးမှာမသိရင်တို့ကအာဆီယံမှာတို့နေရရတလူလူဘာလူလူညာလူလူကျွန်တော်တို့ပြည်သူပြည်သားတွေကိုတို့ကအာယုံအဲ့လိုမျိုးလွဲမားမှုတွေအများကြီးထည့်ပေးမှာဒီမှာတေချာကြည့်တော့မြမနိုင်ငံခြားရေးဝန်ကြီးရဲ့ခုံနေရာကိုလည်းချန်လန်ပြီးကျင်းပသည်ဟုတ်တရတယ်ချန်လန်တယ်ဆိုပြတော့ဝဏ္ဏမောင်မောင်တို့ကိုနေရာကိုမပေးရနေရာကိုမပေးရကဲဝဏ္ဏမောင်မောင်တို့ခမအယံကိုနော်နိုင်ငံခြားရေးဝန်ကြီးလှုပ်ချင်တယ်ဆိုလို့ရှိရင်လည်းခမားအိမ်မှာပဲလှုပ်ပါလို့နော်အာဆီယံကတော့ခမားကိုလက်မခံချောင်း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 ပဲနော်အာဆီယံကဝါနာမမောင်လေးကိုလက်ခံလာမိဝပြည်သူများလက်ခံလာလက်မခံဘူးလက်မခံဘူးလက်မခံဘူးလက်ခံရင်အဲ့ဒီနေရာမှာဝါနာမမောင်လေးကြီးလာထိုင်မှာပေါ့ဟိုဝါနာမမောင်လေးကြီးလာထိုင်ရဲလာရဲလာကဲဝဏ္ဏမမောင်လေးအခုအာဆီယံအစည်းအဝေးဘွဲ့ခုံကြီးဒီမှာသူလာထိုင်ရင်လာမရဘူးချောင်းနော် no sorry ပဲ42ချိန်မြောက်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်တဲ့အစည်းအဝေးပေါ်မှာမြန်မာအရေးဆွေးနွေးမှုလွှမ်းမိုးပွဲရှိတယ်လို့လည်းဒေတာသတင်းအရေးမြင့်ဒီမှာလည်းဖော်ပြထားတာအောင်တွေ့ရပါတယ်တဲ့ဂျေဆုတင်ပါတယ်ခင်ဗျအဲ့တော့ AFP သတင်းတရက်မှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်အာဆီယံအလဲကျဥက္ကဋ္ဌအင်ဒိုနီးရှားကအိရှာအစည်းအဝေးအပြီးသတင်းထုတ်ပြန်မှုမူကြမှာဒီတရားဝင်ကျမစစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုတွေကိုအပြင်းနဲ့ရှုတ်ကြထားပါလေ။ကျမ်းပတ်မှုများရက်တည်းတောင်းဆိုထားရလို့လည်းသိရတဲ့ပြင် AB 17ရက်နေ့ကစကိုင်းတိုင်းကပ်ဘလူးမြို့နယ်ပစီကြီးရွာကိုစစ်ကောင်စီလက်ထက်ကဘုံကျက်တိုက်ခိုက်တဲ့အခါမှာလူပေါင်း160နီးပါးသေဆုံးခဲ့ရတယ်လို့လည်းသိရပါလေခင်ဗျ။အဲ့တော့အကြမ်းမစစ်ကောင်စီဘက်ကလည်းအခုလိုမျိုးသူဒီအာဆီယံရဲ့ရှုံချခြင်းကိုခံရတော့ညာလည်းပဲမြန်မာနိုင်ငံမှာကြီးရွာတွေကိုဆက်လက်ပြီးတော့မှမီးရှို့ဖျက်ဆီးလျက်သူကအာဆီယံစကားကိုနားမထောင်ပြောရင်တော့မင်းအောင်လိုင်ကတရုတ်ကူမြင်နေရဲ့လက်အောက်ထဲကိုရောက်ကိုရောက်နေတာတရုတ်ကူမြင်နေရဲ့အကျိုးစီးပွားကိုပဲထိုင်ကားကွယ်နေတာမင်းအောင်လိုင်မြန်မာပြည်သူလူထုရဲ့အကျိုးစီးပွားကိုဘယ်တော့မှသူမလုပ်ပေးဘူးစိတ်ချဒီအာဏာရှင်တစုကတရုတ်ရဲ့အကျိုးစီးပွားကိုပဲကာကွယ်ပေးတာတိုင်းပြည်ရဲ့အကျိုးစီးပွားကိုသူလုံးဝမကာကွယ်ပေးဘူးမလုပ်ပေးဘူးသူတရုတ်ကူမြင်နေရဲ့အကျိုးစီးပွားပဲသူကာကွယ်ပေးနေတာနော်အဲ့ဒါကြောင့်လှိုင်းတိုင်းရမှာဆိုလို့ရှိရင်တရုတ်တွေတော်တော်ဝင်လာတယ်။တရုတ်အင်အားတွေကြီးပဲဖြစ်ကုန်ပြီနော်။လှိုင်းတိုင်းရဆိုတာလေအဲနဝဒီအင်အားတွေပါခင်ဗျားတို့သွားကြည့်။တကယ်တရုတ်အင်အားတွေဖြစ်လာပြီ။ဟုတ်လားမဟုတ်ဘူးလား။ဟုတ်လားမဟုတ်ဘူးလား။လှိုင်းတိုင်းရနဝဒီအင်အားတရုတ်အင်အားကြီးမဖြစ်နေဘူးလား။အခုအဲ့ဒီမှာအကုန်လုံးနေရခက်ဆိုင်စိတ်ခက်ဆိုင်စိတ်အကုန်လုံးယူသွားကြ။ဒီအကြမ်းဆက်အာဏာရှင်မဲအောင်လှိုင်းကမြန်မာပြည်သူလူထုအတွက်သူအလုပ်လုပ်နေမှာပေါ့တရုတ်ကွန်မြူနီတီအတွက်သူအလုပ်လုပ်ပေးနေတာဖြစ်တယ်။တ
tiu kumini ko teru kangwe pini a pite, tiu kumini ko teru kumini tua tu ana teng bida pite. Madano, nyomana gama achama se ana she ana teng a tua, tiu kumini ne a tua tu ana teng bida. No, tiu kumini tua tu di ana teng bida pite. Tahu ko chonoru ka pidu lulu ka akem bayame, safe piyame, tamu di kuyem nyama piye tamu chonoru na leya. No, niwa pidu ni. Jesus temari salah biro ma, jenuh salah biro ma tren tu ni ne parit hasil di le suro. Si ne tanpa siapa ne zahsi jambu tak kuat sekarang tak kuku, aja masih kau ni sedekah. Tali ne pungje barai, PDF ye bo tu jangan sungai lu le dah jenuh tiap hari. Mungkin ne jenuh ne ma tanpa siapa jenuh ne ma, asal masih ni le jambu tak kuat sekarang tak kuku, aja masih kau ni sedekah. Tali ne pungje barai, lu pungje dek kau ma PDF ye bo tu jangan sungai barai. Jambu sejauh te tahu sih le tuja topian thal. Mila kuni ni nyasat naayu, wenje kanga jambu sejauh ni sejauh yang tak kuat te tak kuat caw. Nau naskan tak kuku, aja masih kau ni sedekah tali ni je. Bau ngaya bung nalung je cah ke bari. Jema ni mila sesi ni le monte sen naik kanga le. Amai tadi fa ya ini je layap ke kiri lu tiar le aje. Asuwa tak kau mujau hebo. Suaman lenga seni jebotong lengaukah mianjine, jemi makin tanah suika meminu jasung hebi, jangan jebot liu musuh ini yang si gelu tiawal kmiya. Ati jani ne, kuni ni kan, nyapa kan lajat orang apa dulu, si ni teman biro ma, lajat orang apa barai, ati jatuh nampi cila babi, jebot ika pungje kaya muka jasung orang ma, lain aci jauh teringat orang lupa orang apa, naja tu orang tu jauh kulo sosio orang apa dulu, jambu si jauh mata orang si itu juga biawal. Tapi ni, federal demokrasi tak boleh cuma jasung dia ni. Siapa boleh kuasa? Jambu sejauh, macam si anak yang sesekangku, mimpi api asal di dalam tak boleh mentua mimpi jauh. Jambu sejauh tu mah, topian tawar. Macam, bisi ji jauh ya, anaknya dekat apa? Biar tapi dah lepas, biar pompi tak kekiri lalu. HRW ga topian live api. Macam, di dalam apa tapi, di sini kau jenaruh spiar lebih mana? Jadi jadi juga aku naik ni kan, apa yang dah ni, pihak apa yang bumi tak kekiri lu, HRW kan topian lepas ni, sekarang kan belum new ni mah, jadi juga di zaman kita kan mesti semua, sekarang sih di, naik ni kan apa yang dah ni, pakai mu apa ni, tabu barres pun, ko atau juga barai lu kuih sahaja, apa yang ni belum macam ni, topian lepas ni kena. Selain itu mah, tiup tamara aku kini dah naik angka, netok dia sudah teringat dengan orang hati yang mana jenis tujuan itu mah. Erok tiup tamara aku kini dah tangi dega ni netok dia le. Erok kini dah lodo aku pemba tahbiro lahbiro matre, acara susah ni aku sesi tuisi kebiro mah aku luwe. Mada tawe you layar le, kini dah naik angka bunyi dah naga piala ipar, kena. Tiada makar atau tujuh yang ni yes kan, satu orang yes kan, aku PDF tiga, tapi hanya dia wujud lagi apa sebab ni, no? Adik ni mah, jangan jangan biro masih biar lebih baik mah. Tiada tujuh yang ni yes kan, aku dah satu orang yes kan, aku PDF tiga, di takkan mesti tak tahu di sungai baik. Mungkin tiada mula, tiada mula tu tu, aku juga mungkin si, jangan mesti tak mahu terombe, bongje takkan dia kah mah, jangan mesti tak tahu di sungai baik. Nyaji district, strong street, tapi mata awak sih duduk juga. Remi dia ni boleh people tawa bikinnya, no? Tapi ada tren apa uliran? Jangan lupa tetap sabi ramai yang si tawa le. Tenemu tujuh soin ye lusu ramai tiaw le. Ada mila kau yang ni. Ada medila nyusi cimya tama thana jauh tama kuza kau tenemu. Bumuji apa wetong ku? Cuma sekarang sih ni biro sih orang. Mila ngayen ni ma pansi kho saong tuan ni lu tiya wale kamiya. Tama kuza ku tana mu bu muji tana su ha. Dujo suunya lu pite lu tiya bi. Tana ta yi bu ji mu mi ha ne. Malay ta wakan bu mi du uji du upao ne lu tiya wale kamiya. Bajang pansi tuan ni surau do. Dini di jen di mu tiya. Dibu lu tiya wale kamiya. Palae miu bo ma kin le pan ni le si osu ku PDF di ka tama lai pa bi. Tidaknya ni betul betul dia ada hal itu sebab selalu bila mem pelajar bawa kelihatan ni dia di seosu ku mengajar tak kelihatan babi seosu tiap tiri lulu dia bawa ni sekarang pelajar ni mem kelihatan ni dia seosu ku mengajar mengajar pekerja kemas seosu tiap tiri amnya apa
ဒဏ်ရာရရှိခဲ့တယ်လို့ B21 Plenipotentiary PDF ကထုတ်ပြန်ထားတယ်လို့သိရပါတယ်ခင်ဗျာ။အကောင့်ကြီးအမိရှိပုံမှုတွေပါကြွကုန်တယ်လို့သိရပါတယ်။အဲ့ဒါကဘယ်လိုကြွတာလဲ။နော် concrete ဖြစ်ပါတယ် concrete ခါလာရ69ကို PDF တပ်ပေါင်းစုကတိုက်ခိုက်တဲ့အခါမှာစစ်တပ်ဘက်ကအရာရှိ3ဦးအပဝင်စစ်တပ်ဘက်က5ဦးသေဆုံးတယ်လို့သိရပါတယ်။ပြင်းပြင်းနဲ့ concrete မြို့နယ်ခလာရ69တပ်ကို PDF တပ်ပေါင်းစုတွေကရမန်နေဝင်ရောက်တိုက်ခဲ့တဲ့ကမှာစစ်တပ်ဘက်ကအရာရှိ3ဦးပါဝင်စစ်တပ်ဘက်ကအရာရှိ5ဦးသေဆုံးတယ်လို့သိရပါတယ်ယခုလက်ရှိအချိန်မှာ ASEAN စီးပွားပွဲကျင်းပနေရှိနေပါတယ်စစ်ကောင်းဆောင်အကြမ်းမစစ်ကောင်းဆောင်ကိုနေဘက်ကလူကိုခြံလှန်ပြီးတော့မှ ASEAN ထိပ်သီးစီးပွားပွဲစတင်နေပြီဖြစ်ပါတယ်ခင်ဗျကဲကျေးဇူးတင်ပါတယ်စစ်ကောင်စီတွေကမုံတိုင်းအနယ်ကာကွယ်ရန်ဆိုပြီးတော့မှစစ်ကောင်စီတပ်ကနဂါးစာကြွေးအစီအစဉ်တွေကိုပြုလုပ်နေတယ်လို့သိရပါတယ်။မြန်မာနိုင်ငံကိုဥတီဝင်ရောက်နိုင်တယ်ဆိုပြီးတော့မှမိုချဆိုင်ကလုံးမုံတိုင်းဝင်ရောက်နိုင်တယ်ဆိုတဲ့အတွက်ကြောင့်စစ်ကောင်စီတပ်ကမုံတိုင်းအနယ်ကာကွယ်နိုင်တယ်ဆိုပြီးတော့ဂရုပွဲတွေပါတယ်ပေးတယ်လို့နဂါးစာတွေပါကြွေးတယ်လို့လော်ဂီအစီအစဉ်တွေပြုလုပ်ပြီးတယ်လို့လည်းတွင်တင်အရေးမီဒီယာသိရပါတယ်ခင်ဗျ။နော်။ခောက်ပြီးမရောက်နိုင်မြန်မာနိုင်ငံထူးခြားတဲ့သတင်းတွေကတော့ဒီလောက်ပါပဲเนาะကဲကျွန်တော်တို့ဒီနေ့ညအစီအစဉ်လေးကတော့ဒီနောက်ပါပဲထူးခြားမှုတွေရှိလို့ရှိရင်ကျေးဇူးတင်တင်ပေးပါမယ်ကျေးဇူးတင်တဲ့အားလုံးเนาะဒီချိန်မှာကတော့ကျွန်တော်တို့ဒါPDF သမင်းစားဆောင်ကြီးကတော့စားလို့ပြီးစီးသွားပါပြီเนาะ PDF သမင်းစားဆောင်အစ်စ်ကိုကျွန်တော်တင်ပေးမယ်เนาะတင်ပေးမယ်ပြီးသွားပြီစားလို့ပြီးသွားပြီကျွန်တော်တို့အားဆောင်နေကြတာမီးပြတ်သွားပါပြီ။ကဲကျေးဇူးတင်တယ်ဒီညတလောက်ပဲ။နော်